Hello, Mingla. Ongin chenema, chuzuvale. Tanaku, piopiame, jongyagaro. Naname, tujare, jamai, gongju miasui, jongyabe, pipare. Nanamingu, yama lumurang tija, sale, sabu javale. Nanamingu, hinu dema, tebi, chesada ja. Yamarigaro, napine tu, tose, apele, atom, puta, shiva. Tanaro midazugaro, nahin chetai, nanamingu, tebi, chelishi. Tose, apele, sauvale. ตัวเมย์นันนามีจะมาอีกกองจูรีกูเปลี่ยวเปล่าสุ่ยมาเปลี่ยวได้จ้าละมีอะไรมาตีจ้าละเลยมีอะไรซาลูกองูซานี่ตัวพี่นี่ว่ะนันนามีฮะเด็กว่าลูกตัวพี่นี่เลยจอดมีอุปเชิดสวามีจะมาอีกกองจูมีอะไรสิเด็กบ้านเนี่ยหวังใส่เปลี่ยวไหนเนี่ยเป็นตัวมีอะไรเปลี่ยนนันนามีสุราพาเลยนันนามีกูซิลันโทรลูกเข้าไปเลยกุริยันดาลูเลยลูดีมีอะไรตัวเอกกองจูรีก็รอเส้นจันทร์ตัดตัวพี่สิ And the Occident Gongta Tishi. Yoga Pomari Gu, Tanai Zwan Shi. Muswena Yoga and the Fangari Gu Le, Tanai Zwan Shi. Sanjian Yangana Gongta Ti, Anti Inflammatory Property Le, Shi. Naname Ma Pawene, Hayata Boundary Garo, Vitamin A, Vitamin C, Vitamin K Ne, Folate Du, Pawenja. Naname Yuma Pawene, Mineral Garo, Calcium, Selenium, Magnesium, Potassium. Manganese, copper, and that too, Chijawa. Now we may, Nanamingu, long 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 sadu, dwigaro alone, shavalawa. A good job ya, chenaga, chenorodwe, the deep matami, naname, tujare, jamai, gongjuri, pyobyama, pibare, naname, jamai, gongjuri, parile, erarigaro, namati, josia, gongne, goring, a sick dog, people, pesha, pine. Naname ma, landa amyabia pawen. Naname tujajet hugaro, heavy medalu corre, piantane, a say dogu, pesha, pinans on si jemshit. Then ha, Eddie a say dogu, a jomimunia, samija, taumija, shushaimija. Eddie a say dogu garo, bra, arsenic, aluminium, cane, get me a new pijavar. Eddie a say dogu ha, kokanayet tishuri, jarema, she needed. Eddie lo, she needed, trajok, nalo yogari. ฮอร์โมนสายมันยิ่งมีอาพิเศษยอกาดีอายุจะอ่านเนี่ยยอกาดีเนี่ยตาดมีมียาในเนี่ยมีอยู่ยินดีพี่ละเห็นไหมเลยนั่นเองมาป่าวเนี่ยจะป่าวดีก็เอริเสียดอกดีกูที่ชูรีเด็กอะเพี้ยชาเบบีอันนี้เจ็บพี่กูขนาดเป็นเบาอ่ะแต่ก็ตั้งแต่กำมือจับกันก็ตั้งแต่ส่งทุกปีไหนมาเลยนั่นมันเนี่ยอายุจะมาอยู่ปูกองสิ นั่นหมายว่าเกษียณมีอาบยาป่าวนี่เอริเกษียณฮะอายุตามาบุอายุเปลี่ยนเลยที่สาวปูเนี่ยตัวจะมาอีปูกองหัวด้วยมันชิมไม่เพียรู้ว่าเด็กจะป่าวนี่เพียบอะไรก็ขนาดด้วยเกษียณกูเทิดเดินท่าร่างฮะอายุสุยโยกะออสโยโปรซิสกูกาเวปีไหนมาเลยทุกทีอายุตัวมีรึตัวสูงมีเอพีปีเจมาอายุจุดสุดาอายุจุดเลยราดีกูกาเวียเลยยาวไปแต่เจ้านั่นหมายว่ามันจะขนาดสาปีเต็มมาเลยนั่นมาตัว ตัวอันนี้ยอกาวกาเวนัยตัวเรามาตั้งแต่ชุดเดียวตัวอันนี้ยอกาพิเศษไหนมาตัวที่มีไม่มาหรือมาเพียงมีอะไรเงยเวรไม่มาหรือลูกชายมุ่งมีอะไรไม่มาหรือเนี่ยญาติด้วยหลงจงลาดแต่ไม่มาหรือมาตัวอันนี้แต่จะว่าเนี่ยแม่มาตั้งแต่มีอะไรป่าวเองได้จับตัวอันนี้นี่เรื่องลูดีด้วยทุกกำมือสิบาร์เลยตั้งแต่ชุดเดียวนี่เรื่องลูดีเล็กขนาดนี้ก็รอแต่ชุดเดียวโตเต้าเนี่ย นั่นลงคงโน่เนี่ยเลยลงเก๋หมอปลาเนี่ยแต่ที่ไม่เลยนั่นหมายว่าสาเหตุอะไรยอกาเล็กขนาดนี้แต่ด่าลาเลยช้าเองอ่ะใส่ไปหนึ่งเลยกองโยมีอาสวะพิเศษข้ออาปูพิเศษว่ะนั่นมาเลยตัวปองจิงกูจ้าสินั่นหมายว่าปูเตสียงมีอาสวะเบาเองเนี่ยปูเตสียงอ่ะตัวปองจิงกูจ้าสินั่นเองจังหวะเราคุกคานอะไรก็สูรียังไม่รู้ละแต่สูโยดีกู ปุตเตศียงอาชอบชาปีไหนเนี่ยตัวเจ้าพี่บ่าตัวรู้ยอกาฮะมักกูตาบุญส่วนนั่นลงยอกาเนี่ยปัตเตเดียอกาไม่รู้ส่งพี่สีไหนมาเลยน้าส่งนั่นลงยอกเดียยัดนั่นตัวอะไรที่พี่ไหนมาเลยนั่นหมายว่าตัวจอดีกูปีชอบปีไหนเนี่ยตัวรู้จอดีกูจำมาถึงปีไหนเนี่ยแต่กูลงตัวเล็บปั้มกูกางสีนั่นหมายว่าตัวปองยิงกูจ้าสีเลยเพียงนั่นลงจำมาอยู่เลยถึงปีไหนมานั่นมั้งอ่ะ วงโชว์วงเบียดดาวกูตาปีไหน นั่นหมายว่า
ဝန်းလျှောဝန်းပြက်ဖြစ်စေနိုင်တဲ့ယောဂါပိုးမိုက်ခရိုဘီယာဘက်တီးရီးယားနဲ့မှုဆွဲနာယောဂါကိုဖြစ်စေနိုင်တဲ့ယောဂါပိုးဖန်ဂက်အင်ဖက်ရှင်တို့ကိုတည်စေနိုင်တဲ့အာနိသင်ရှိပါတယ်ဆက်တဲ့အစားအစာတွေကိုစားပြီးတဲ့နောက်ရင်ပူတာကိုလည်းနာနံပင်ကတက်တာအောင်လုပ်ပြီးနိုင်ပါတယ်နာနံပင်ဟာအစာရင်ကိုကာကွယ်ပေးနိုင်တယ်အစာကြည်စီတယ်နာနံပင်ကပြုတ်အန်တာလေပွတာရင်ပူတာဘရောက်တာနဲ့အစာမကြည်တာတွေကိုတက်တာပျောက်ကင်းအောင်လုပ်ပြီးနိုင်ပါတယ်နာနံပင်ကိုအများပြားစားသုံးရင်ဦးတွင်းရှိတန်ကောင်တွေကိုတေကျေစေနိုင်တယ်နံပါတ်6မကောင်းတဲ့ကိုလက်စထရောကိုလျှော့ချနိုင်တယ်မကောင်းတဲ့ကိုလက်စထရော LDL ကိုလက်စထရောဟာသွေးကြောတွေရဲ့နံရံတွေမှာဆွဲကပ်နေတာကြောင့်သွေးကြောကျင်းမြောင်းစီပြီးနှလုံးရောဂါကိုဖြစ်ပေါ်စေပါတယ်အဲ့ဒီနောက်နှလုံးရုတ်တရက်ရက်တန့်ခြင်း heart attack နဲ့လေးဖြတ်ခြင်း stroke တထိဖြစ်စီပြီးလူကိုတည်စီနိုင်ပါတယ်။နာနံပင်မှာပါဝင်တဲ့ဓာတ်ပေါင်းတွေဖြစ်တဲ့ linoleic acid, oleic acid, palmitic acid, stearic acid နဲ့ ascorbic acid တို့ကမကောင်းတဲ့ cholesterol တွေကိုသွေးကြောနံရံတွေအပေါ်တိဆောက်လို့မရအောင်ကာကွယ်ပေးနိုင်တယ်။အဲ့ဒီဓာတ်ပေါင်းတွေကသွေးကြောထဲမှာဓာတ်ပြုတ်ပြိုကွဲစီပြီးအငြိအကျေးအဖြစ်ပြင်ပကိုဆွန့်ထုတ်ပြစ်လိုက်ပါတယ်။နာနံပင်ကိုစားလိုက်ရင်ကောင်းတဲ့ cholesterol HDL cholesterol ရဲ့ပမာဏကိုလည်းတိုးမြင့်ပေးနိုင်တယ်။ကောင်းတဲ့ cholesterol ကနှလုံးသွေးကြောဆိုင်ရာယောဂါတွေမဖြစ်အောင်ဓာတ်ဆီပေးနိုင်တယ်။နှလုံးကျန်းမာရေးကိုပိုကောင်းစေ။နံပါတ်9စွားမြင်ဆန့်ကျင်ရောင်ရမ်းတာဂုဏ်သတ္တိရှိတယ်။နာနံပင်မှာဆန့်ကျင်ရောင်ရမ်းတာဂုဏ်သတ္တိရှိတဲ့အတွက်အစိမ့်မြင့်ရောင်ရမ်းတာယောဂါတွေကိုပျောက်ကင်းတက်တာစေတယ်။အရောင်ကိုလည်းရော့ကျစေတယ်။အစိမ့်မြင့်ရောင်ရမ်းတာယောဂါ arthritis နဲ့ rheumatic ယောဂါတွေရဲ့ပြင်းထန်မှုအပေါ်တိတိတသာလျှော့ချပေးနိုင်။သွားကြိုက်တာနဲ့အစိမ့်မြင့်နာကျင်တာကိုတက်တာပျောက်ကင်းစေတယ်။နံပါတ်၈စိုးရိမ်ကြောက်ကြမှုကိုရော့ကျစေတယ်။နှိမ့်နှိမ့်ချိုက်ချိုက်အိပ်ပျော်စေတယ်။နာနံပင်ရဲ့တဘာဝအကျိုးတရားမှုမှာစိတ်ဖိစီးမှုကိုတက်တာစေတဲ့အာနိသင်ရှိနေပါတယ်။ညဘက်မှာလည်းနှိမ့်နှိမ့်ချိုက်ချိုက်အိပ်ပျော်စေတယ်။စိတ်ငြိမ်စေဝါးတွေကိုထုတ်လို့ရမှာနာနံပင်ရဲ့အရွက်ကိုအနှစ်ထုတ်ပြီးထုတ်လို့ထားတယ်လို့သိရပါတယ်။အဲ့ဒီအကျိုးတရားမှုတွေကိုလိုချင်ရင်တော့နာနံပင်ကိုလုံလောက်တဲ့ပမာဏကိုစားသုံးဖို့လိုပါတယ်။နံပါတ်၉အစာအစိတ်တင့်တဲ့အခါမှာအသုံးပြုနိုင်တယ်။အစာအစိတ်တင့်တဲ့အခါဖြစ်တတ်တဲ့လက္ခဏာတွေကတော့ဝန်းလျှောမယ်ပြုတ်ရမယ်။အဲ့ဒီလိုအချိန်မှာနာနံပင်ကိုစားလိုက်ရင်တက်တာပျောက်ကင်းသွားနိုင်ပါတယ်။အစာရင်းနဲ့ဥလမ်းကြောင်းမှာယောဂါပိုးရှိနေတဲ့အခါနာနံပင်ကအဲ့ဒီယောဂါပိုးကိုတတ်နိုင်တဲ့ဂုဏ်သတ္တိ anti bacterial property ရှိအစာကြောင့်ဖြစ်တဲ့ယောဂါပိုးရေကြောင့်ဖြစ်တဲ့ယောဂါပိုးတို့ကိုကာကွယ်နိုင်စွမ်းရှိဒါအပြင်နာနံပင်ဟာမျက်စိကျန်းမာရေးကိုကောင်းစေတယ်တရွတ်ယောဂါကိုကာကွယ်ပေးနိုင်တယ်အမျိုးသမီးတွေကိုရာသီပုံမှန်လာအောင်လုပ်ပေးနိုင်တယ်ကတွင်အနှံ့အသက်ဆိုးတာကိုပျောက်ကင်းစေနိုင်တယ်နာနံပင်ကိုစားရင်စီးခန်းနာသွားစေတယ်ဒါဟာတောက်ကမှာရှိတဲ့အစိတ်တောက်တွေကိုစီးအဖြစ်ဆွတ်ထုတ်ခြင်းဖြစ်ပါတယ်။နံပါတ်30တင့်ရဲ့ဟင်းလျာထဲမှာနာနံပင်ကိုထည့်ပေါင်းစားလိုက်ပါ။တင့်ရဲ့နှိမ့်လေစာပဲဖြစ်ဖြစ်ညစာပဲဖြစ်ဖြစ်ပဲမျိုးမျိုးချက်တဲ့အခါမှာနာနံပင်ကိုထည့်ပေါင်းလိုက်ပါ။အတုပ်တွေလှုပ်ရှားရင်လည်းနာနံပင်ကိုထည့်ပြီးတုပ်စားလိုက်ပါ။ထောပတီးကိုဖြော်ရင်လှုပ်ရင်လည်းနာနံပင်ပေါင်းပြီးစမူသီလှုပ်ပြီးတောက်ပါ။ဆွတ်ပြုတ်လှုပ်တောက်ရင်လည်းနာနံပင်ကိုထည့်ပေါင်းပြီးတောက်နိုင်ပါလေ။ခမင်းပြူတဲ့နာနံပင်ကိုနုံနုံစင်းပြီးစီစားပြီးစားနိုင်ပါတယ်။တံမရာရည်ဖြစ်ဖြစ်တံမယူသီးရည်ဖြစ်ဖြစ်ထဲ့ပေါင်းလိုက်ရင်အရသာရှိတဲ့ခမင်းဖြစ်သွားနိုင်ပါတယ်။ဆံမောငါးကိုချက်စားရင်လည်းနာနံပင်ကိုထဲ့ချက်နိုင်ပါတယ်။နာနံပင်ဟာကြီးမားတဲ့ကျန်းမာရေးတံမိုးတွေရှိတဲ့အတွက်သင့်ရဲ့ဟင်းလျာဒိုင်းမှာနီလန်းရှာပြီးနာနံပင်ကိုထဲ့စားနိုင်ပါတယ်။အစအဆုံးကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်နောက်လွယ်လွယ်ကူကူကြည့်ရှုနိုင်ဖို့အတွက် subscribe ကိုတစ်ကြိမ်နှိပ်ပေးထားပါလို့မေတ္တာရက်ခံပါတယ်။ like နဲ့ share ကိုလည်းနှိပ်ပေးစီခြင်းပါတယ်။လူသားအလုံးလွတ်လပ်ပျော်ရွှင်တဲ့ဘဝတွေကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းလိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ Have a nice day!